အလောင်းမင်္ဂလာပါအကျွန်တော်ဒေါက်တာမြတ်ကိုဖြစ်ပါတယ်ဒီဗီဒီယိုလေးမှာကျွန်တော်ကိုတော်တော်များများမေးကြတဲ့မေးခွန်းတဲ့ကတစ်ခုဖြစ်တယ်ဒီသွားညိတဲ့အခါပေါ့သွားရီဘယ်လိုညွှေ့ရလဲဒီ brace တွေကဒီသွားရီဘယ်လိုမျိုးနီးနန်းနဲ့ညွှေ့ရလဲညွှေ့ရလဲဆိုတဲ့ဟာကိုတချို့စိတ်ဝင်စားပြီးသိချင်တဲ့လူတွေကမေးကြတယ်ပေါ့တချို့ကျွန်တော်လူနာတွေကိုရမ်းမေးရပေါ့နော်ဆရာတို့အတုံးကတ်ထားတဲ့ဟာကိုဝါယာကြီးထည့်လိုက်တာနဲ့သွားရီကဘယ်လိုညွှေ့လာတာလဲပေါ့နော်အဲ့လိုမျိုးဟာတို့စိတ်ဝင်စားပြီးမေးကြရှိပါအားကြောင့်မလို့အဲကျွန်တော်ဒီဗီဒီယိုလေးမှာဒီချာလေးရှင်းပြပေးမှာဖြစ်ပါတယ်။အဲ့လိုဆိုတော့ကျွန်တော်တို့ brace တွေတက်တဲ့အခါမှာပထမအဆင့်အဖြစ်ကျွန်တော်သွားတန်းရှင်းလုပ်ပြီးတော့သွားတွေမှာသွားတစ်ချောင်းချင်းစီမှာကျွန်တော်အတုံးတုံးချင်းစီကတ်တည်ရှိပါတယ်။အဲတချို့ဟာလေးကျွန်တော်ပြီးမှာပုံလေးနဲ့ဖြတ်ပြပေးထားမယ်နော်။အဲ့လိုဆိုတော့အဲ့မှာအတုံးတုံးချင်းစီတိုင်းမှာသူ့ရဲ့အာနိသင်မတူကြပါဘူး။သွားတွေအဲသွားအမျိုးအစားမတူတဲ့သွားတွေတိုင်းမှာကျွန်တော်တို့အထင်မှားပါတဲ့ degree တွေအဲ rotational degree တွေ tip တွေ talk တွေပေါ့နော်ကျွန်တော်တို့ဒီအခေါ်ဝေါ်ရဆိုရင်တော့သွားတွေဘယ်လိုလဲရမလဲဘယ်လိုညွှေ့ရမလဲဘယ်လိုနေရာမှာရှိရမလဲဒီသွားတွေဘယ်လောက် degree ချိုးသွားရင်သူက normal range တွင်မှာရှိလဲဒါတွေအကုန်လုံးဒီအတုံးထဲမှာပါပြီးသားပေါ့ဟုတ်အရင်ခေတ်ကကြတော့ကျွန်တော်တို့ဒီလိုမျိုးအတုံးတွေမှာဒီလိုမျိုးထည့်သွင်းထားတဲ့ degree တွေမပါဘူးအဲ့လိုမပါတဲ့အတွက်ကြောင့်အရင်ခေတ်တုန်းကဆိုရင်ဒီလိုမျိုး brace တွေတက်မယ်ဆိုရင်ဒီ brace wire ကိုကိုးရတာပေါ့နော် wire ကိုးရတာချိုးတာလောက်ရတယ်ပုံသဏ္ဍာန်တွေပြောင်းရတယ်ပေါ့ wire တွေအဲ့ရင်တော့ bracket တွေကြတော့အောက်ခြေကပြပြကြီးပေါ့နော်ဒီ wire slot ကအောက်ခြေကပြပြကြီးပေါ့နော်ဒီလိုမျိုးအခုခေတ်ကြတော့သူရဲ့တောင်းချိုးတွေပါသွားတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီသွားအမျိုးချင်းစီလိုက်ပြီးတော့သူတို့ရဲ့ဒီရွေးရှားမှုပုံသဏ္ဍာန်တွေ degree တောင်းချိုးတာတွေလေတာပြုတာတွေကကွာသွားပါတယ်အဲ့လိုမျိုးလှုပ်ခြင်းအပြင်သူကသွားရီအလုံးဒီသူရဲ့ပင်ကိုရှိရမယ်ဟို normal position ပေါ့နော် ideal position ကိုရောက်တော့မှဖြစ်ပါတယ်ဒါကြောင့်မလို့ဥမာမိတ်ဆွေရဲ့အရှိသွားလေးတစ်ချောင်းရဲ့အတုံးကိုဒီကျွန်တော်ဆွဲသွားမှတတ်တက်လို့မရပါဘူးအဲ့လိုမျိုးပဲအဆွဲသွားအတုံးကိုလည်းကျန်တဲ့သွားတွေမှာတတ်တက်လို့မရပါဘူး။ဆွဲသွားမှာကတ်တဲ့အတုံးကဆွဲသွားညာဘက်ဆွဲသွားဆိုညာဘက်မှာပဲတက်လို့ရမယ်။ဘယ်ဘက်ဆွဲသွားဆိုဘယ်ဘက်ဆွဲမှာပဲတက်လို့ရမှာဖြစ်ပါတယ်။ဒီလို show case တွေမှာကျွန်တော်တို့ပုံစံပြောင်းနေတဲ့ဟာလေးကိုအဲ့လိုမျိုးအတုံးဟိုဘက်ဒီဘက်ရွှေ့ကတ်တာမျိုးရှိပါတယ်။အဲ့လိုမျိုးဟာတော့ကျွန်တော် exception ပေါ့နော်။ကျွန်တော်အဲ့ဒါလေးတွေထည့်မပြောတော့ဘူး။ဒါပေမဲ့အကျမ်းမီပြောချင်တဲ့ပုံကကျွန်တော်အတုံးနေအားလုံးဒီသူ့ရဲ့ဟိုလှုပ်ဆောင်ချက်တွေအားလုံးတို့ကဟိုတောင်းဝန်ယူပြီးလုပ်နေကြတာပေါ့နော်။အဲ့လိုဆိုတော့မိတ်ဆွေတို့မိကြရှိအဲ့ဆိုရင်ဒီအတုံးတွေကအရေးကြီးဆုံးလားအဲဒီ bracket ကပဲဒီ important ဖြစ်တာလားပေါ့နော်အဲ့လိုဆိုတော့အဲ့လိုပြောရင်လည်းမပြည့်စုံပါဘူး bracket တစ်ခုတည်းတက်ထားရုံနဲ့လည်းကျွန်တော်သွားတွေအားလုံးကမယွေနိုင်ပါဘူးဒီတိုင်းသွားပေါ်အတုံးတုံးတင်ထားရုံပဲဖြစ်နေမှာပါအဲ့လို့ဆိုဒီသွားတွေဒီအတုံးတွေလှုပ်ဆော်ဖို့အတွက်ကျွန်တော်တို့က wire ချိုးတွေလိုပါတယ်အဲ့လိုဆိုတော့ကျွန်တော် wire ချိုးဆိုတာကျွန်တော်တို့ကအရက်ခေါ်ဝန်နဲ့ကျွန်တော်ပြောလိုက်တာဖြစ်ပါတယ်ဒါပေမဲ့အင်္ဂလိပ်လိုကျွန်တော်စိတ်ပညာအခေါ်ဝေါ်ရဆိုအချွာရလို့ခေါ်တယ်အဲ့ဒါတွေကိုဘာနဲ့လုပ်ထားတာရှိလဲဆိုတော့ nickel titanium ဆိုတဲ့ wire အပြော့လေးရှိတယ် nickel titanium wire တွေကကြတော့ကျွန်တော်တို့ဒီဆဆ bracer တဲ့လူတွေကိုတုံးပေး wire တွေဖြစ်တယ် wire သေးသေးလေး wire သေးရနေမှဖြည်းဖြည်းချင်း eraser ကြီးလာတယ်ပေါ့နော်အဲ့လိုမျိုးဟာတွေရှိမယ်အဲနည်းနည်းလေးသူတို့ကအပေါ်တန်းညီသွားပြီအပေါ်အဆင့်တွေအများကြီးရောက်သွားပြီဆိုရင်ကျွန်တော်တို့ stainless steel လို့ခေါ်တဲ့ဒီ wire အမျိုးအစားတွေကိုရောက်သွားတယ်ကျွန်တော် stainless steel ဆိုတာအနည်းဆုံးပြောမယ်ဆိုရင်တော့ကျွန်တော်ထမင်းညိုက်လုပ်တဲ့အသားပေါ့နော်ပြောမယ်ဆိုရင်အဲ့လိုမျိုး wire ပေါ့နော်အဲ့လိုမျိုးဟာတွေက wire အကြီးကြီးများတယ် walking wire တွေလို့ခေါ်တယ်အဲ့ဒါတွေနဲ့ကျွန်တော်နောက်ဆုံးအဆင့်တွေမှာသုံးတာများတယ်ဂျာထဲမှာ wire တိတိလေးလည်း wire အလေလက်တွေလည်းရှိသေးတယ်ပေါ့နော်ဒါတွေဒီကျွန်တော် stainless steel လုပ်ထားတာလည်းရှိနိုင်တယ်လို့ nickel titanium နဲ့လုပ်ထားတာလည်းရှိနိုင်ပါတယ်ဟုတ်လို့ဆိုတော့အဲနောက်ထပ်အမျိုးအစားတစ်မျိုးကကျွန်တော်တို့ဟိုအသုံးများတဲ့ဟာပေါ့နော် man wire မျိုးစားတွေအများကြီးရှိတယ်အသုံးများတဲ့ဟာကတော့ copper nitride လို့ခေါ်တယ် copper nickel titanium သုံးမျိုးပေါင်းထားတဲ့သတ္တုဆက်သုံးမျိုးပေါင်းထားတဲ့ wire တွေဖြစ်တယ်အများဆုံးတွေ့ရမှာ demon ဆိုတဲ့ brand ပေါ့နော် demon wire တွေမှာဒီ copper nitride နဲ့လုပ်ထားတာမျိုးကိုမျိုးစိတွေ့ရမှာဖြစ်ပါတယ်အဲ့လိုဆိုတော့ဒီလိုမျိုး copper nitride တွေကြတော့ပုံမှန် nickel titanium ထက်ဆိုင်ရင်သူကဟိုဂျာရှိပုတ်ခတ်နေပေါ့နော်ဂျာရှိနည်းနည်းလေး deform ဖြစ်သွားရဲပုံတွေပုံပြက်သွားတာပုံပြောင်းသွားတာတိတ်မဖြစ်ဘူးနည်းနည်းကြကြခံနေပေါ့နော်ဒီ force level တွေကနည်းနည်းပို stable ဖြစ်တယ်ပေါ့နော်နည်းနည်းကြရတဲ့အချိန်ကြရင်အဲ့လိုမျိုးဆိုတော့ဒါတွေအသေးစိတ်ကြတော့ကျွန်တော်ပြောရင်မိတ်ဆွေတို့တို့လည်းဟိုတိတ်အများကြီးမလိုဘူးပေါ့နော်အဲ့ဒါတွေကြတော့အဲ့လိုဆိုတော့အဓိကအဖြစ်ဒီ wire တွေထည့်ပြီးတော့ wire တွေထည့်ပြီးတော့ဒီသွားတွေကိုရှေ့ရဖြစ်ပါတယ်
အဲ့လိုဆိုတော့ကျွန်တော်ဒီ bracket ကဲ bracket တမျိုးရမဟုတ်ပဲね bracket နဲ့ wire နဲ့နှစ်ခုပေါင်းပြီးတော့မှပဲကျွန်တော်တော့ရေးလို့ရမှာဖြစ်ပါတယ်အဲ့တော့အပြင်တခြားလိုအပ်တဲ့ဟာတွေကဘာတွေရှိလာနိုင်မလဲဆိုတော့သွားတွေအောက်မှာအတုံးခုတွေဟာတွေ pipe block တွေရှိမယ်အပေါ်သွားအောင်သွားမလဲခုတွေရှိမယ်အဲ့လိုမျိုးဟာပေါ့တခြား auxiliaries ပေါ့နော်အပိုးထည့်ပေးရပစ္စည်းလည်းအများကြီးရှိပါတယ်ကျွန်တော်သွားညီကူတာတဲ့အချိန်ညာအဲ့ဒါဆိုကျွန်တော်ကတော့ခေါင်းစဉ်လေးကိုပြန်ချုပ်ပြီးပြောမယ်ဆိုရင်ဒီလိုမျိုး wire ထည့်လိုက်တဲ့အချိန်ကျတော့သွားရည်ဒီပထမအောင်ဆုံးကျွန်တော်ဥမာသွားချဲတဲ့လူတယောက်ကိုပဲပြောမယ်ပေါ့နော်သွားချဲရဲ့သူဒီသွားချဲနေတယ်သွားရည်ကတချို့နေရာမှာချဲနေတယ်သူသွားရည်လည်းမညီဘူးပေါ့နော်မညီညာဘူးဖြစ်နေတယ်အဲ့လိုဆိုတော့ဒီလူတယောက်ကအရင်ဆုံးသွားရည်ဒီအရင်ဆုံးချဲတာအရင်မရှိဘူးသူဒီသွားရည်ဒီသူ့ရဲ့ငကိုနေရာကိုပြန်လေတဲ့ဟာလေးပြန်တည့်သွားမယ်ဟိုအနည်းဆက်ဆုံးပြောမယ်ဆိုရင်ကျွန်တော်တို့ငငယ်တော့အကြောင်းမှာအဲ assembly ပေါ့နော် assembly မနက်စောကြီး assembly ထားစီတယ်တို့အဲကျွန်တော်တို့ဟိုဒီတန်ငယ်တော့သချင်းဆိုရတဲ့အချိန်နေပါလေဆိုရင်ခလေးလူငယ်ကျွန်တော်တို့ငယ်ဘဝတော့ပေါ့နော်လေးရန်ကားရန်တော့ဆိုရင်အဲသချင်းမဆိုခင်ပေါ့အဲဆရာမကြီးကမပြောခင်အကုန်လုံးခလေးတွေအစော့နေကြပေါ့နော်ဟိုဘိုဒီဘက်တီနဲ့အကုန်ဟိုရောက်ဒီရောက်နေဒါပေမဲ့ဆရာမကြီးကခုနပြောတဲ့သူဟိုသူဝစီမောလိုက်တယ်အခေယာပေးလိုက်တဲ့အချိန်ညာရင်ဒီခလေးတွေအလုံးဒီဟိုဟိုငကိုရောက်တဲ့တော့သူလင်းခုနပုံပုံမှန်ရောက်နေတဲ့နေရာတွေအလုံးကနေအကုန်လုံးနည်းနည်းလေးညီလာတယ်ကတော့နေရအမှန်ကိုပြန်ရောက်တာပေါ့ဒါပေမဲ့သူတို့တန်းစီထားသည်မရှိသေးဘူးခုနဥမာအဖြစ်ဟိုပြောမယ်ဆိုတော့သွားကျဲလူကတော့သွားကျဲနေတော့မယ်ဒါပေမဲ့ဟိုလေနေရသွားဟိုဘက်ဒီဘက်နဲ့နေရသွားလေးသွားတွေကပြန်ထည့်သွားတယ်အဲ့ဒါဝါယာအသေးမှာပေါ့နော်ဝါယာအကြီးရောက်မှာသွားအဲသွားကျဲရအောင်ကျွန်တော်တို့စီလို့ရအောင်ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အမြင်ပြောတယ်ဒီတချို့တွေကြတော့ဟိုဝါယာသေးသေးလေးပဲရှိသေးတယ်အဲကျွန်တော်တို့ကိုအဲသွားမညီသေးဘူးလားသွားမရှိသေးဘူးလားအဲသွားရီကအထက်နေတော့ပဲပေါ့နော်အဲ့လိုဆိုတော့ကျွန်တော်ပြောချင်တာကတော့ဝါယာအသေးလေးမှာကြတော့မင်းစီတို့ရဲ့အဓိကနောက်ဆုံးလိုအပ်ချက်တွေကိုကျွန်တော်တို့စီအောင်မှာမဟုတ်သေးဘူးဝါယာအသေးလေးမှာသွားရီကိုပဲအရင်တက်အောင်လုပ်လို့ရမှာဖြစ်ပါတယ်အဲ့တော့အင်္ဂလိပ်လိုဆို alignment လုပ်တယ်လို့ခေါ်ပါတယ် alignment လုပ်ပြီးတော့မှကျွန်တော်တို့ဝါယာအကြီးရဲ့ walking wire တွေကြမှာမင်းစီလိုအပ်တဲ့သွားဖုံးမောက်တာသွားချေတာသွားထက်တာတွေကိုပြုပြင်တာဖြစ်ပါတယ်ဒါကြောင့်မလို့သွားညိတာဆိုတော့အချိန်လေးညွာရကုသမှုတခုဖြစ်ပါတယ်အနည်းဆုံးမိတ်ဆွေမှာတစ်နှစ်လောက်အချိန်ပေးနိုင်မှာပဲကုသလို့ရမှာဖြစ်ပါတစ်နှစ်ဆိုတာဒါသေးသေးမမလွယ်ကူတဲ့ case လေးပေါ့နော်ဒီနေ့ခက်ခဲတဲ့ယူတဲ့အချိန်ထည့်ရတဲ့ case တွေဆိုရင်တော့မိတ်ဆွေအိတ်ထပ်ပို့ကြသွားနိုင်ပါတယ်သွားနှောင်းရတဲ့ case တွေဆိုလည်းနည်းနည်းလေးပို့ကြသွားနိုင်ပါတယ်အရင်တော့ကျွန်တော်ဗီဒီယိုတွေမှာပြောခဲ့သလိုပဲအဲသွားမညီညာမှုအနည်းအများပုံမူတည်ပြီးတော့ကျွန်တော်အချိန်ကြာသွားနိုင်ပါတယ်လို့ဆိုတော့ဟိုအနည်းဆုံးပြောမယ်ဆိုရင်တော့ဟိုရှုပ်ပါနေတဲ့အိမ်တဲ့အိမ်ကိုရှင်းမယ်ဆိုရင်အဲတိတ်အရင်ရှုပ်ပါနေတဲ့အိမ်ရှင်းရင်တော့အချိန်ပိုကြတယ်လို့နည်းနည်းလေးပဲရှုပ်ပါတဲ့အိမ်ရှင်းရင်တော့အချိန်ပိုမြန်တယ်အဲ့ဒီပေါ်တရားပဲကျွန်တော်ဒီလေပါဇက်မှာအသွားရင်အရင်မညီညာမှုမြန်များရဲ့ဆိုရင်သူနဲ့ထိုက်တန်တဲ့အချိန်တော့မိတ်ဆွေယူရမှာဖြစ်ပါတယ်အဲ့လိုဆိုတော့အဲဒီသွားရီကပြီးတော့နောက်တစ်ခုကျွန်တော်ယူရတဲ့ဟာကျွန်တော်နည်းနည်းလေးဟိုဟာပြောင်းပြောင်းနေဟိုဘက်တွေရောက်တော့အဲ့လိုဆိုခုနသွားယူရတဲ့ဘက်ကိုကျွန်တော်ပြန်ကောက်မယ်ဆိုရင်သွားယူရဲမှာသွားဖြည်းဖြည်းချင်းယူရပါသွားရဲမှာအယူရဲမှာဟိုအားကြီးနဲ့ယူလန်သွားရဲအကုန်ကျွတ်ထွက်သွားလိမ့်မယ်ဒါကြောင့်မလို့ကျွန်တော်တို့ဟိုဆက်ဆချင်းမှာဝါယာအကြီးတွေတောင်းလို့မရဝါယာအကြီးတောင်းလည်းသွားအားကြီးနဲ့ဆွဲထုတ်လိုက်လို့ဖြစ်ပြီးတော့အယူရဲကနေကျွန်ထွက်သွားမယ်သွားရဲနေပြီးတော့ကျွတ်ထွက်ကုန်လိမ့်မယ်ဒါကြောင့်မလို့ဝါယာတိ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 လေးညာနေဖြည်းဖြည်းချင်းအစင်တက်တက်ပြီးတော့အဲကျွန်တော်တို့အသုံးပြုသွားတာဖြစ်ပါတယ်အဲ့လိုအဲ့လိုမှပဲကျွန်တော်သွားရည်မှာဖြစ်ပါတယ်အယူရဲမှာသွားဖြစ်ပြီးချင်းဒီလိုဝတ်တဲ့နေရာလေးရွေ့သွားတာဖြစ်တယ်ဝါယာမြင်မြင်လေးနေအဲ့လိုမျိုးအယူရဲမှာကျွန်တော်တို့ဥပမာဖြင့်ဟိုဂျုံရုပ်တစ်ခုထဲမှာသွားရည်စိုက်ထားပြီးအယူဂျုံဒူးတဲ့ကြီးတစ်ခုထဲမှာဖြစ်ပြီးချင်းရွေ့သွားတဲ့ပုံစံလေးပေါ့နော်ကျွန်တော်ပုံလေးကိုလည်းဒီဘက်မှာထည့်ထားပေးပါမယ်အဲ့လိုဆိုတော့ဟိုမိတ်ဆွေကဒီဗီဒီယိုလေးမှာကျွန်တော်ကိုအဲတော်တော်များများမိထားမိကုန်နေပေါ့နော်ဒီသွားညင်သွားရည်ဘယ်လိုရွေ့ရလဲပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးကျွန်တော်ဘုဟုသုတအနေနဲ့အဲပြပြချင်းဖြစ်ပါတယ်တခြားမင်းချင်တဲ့မိကုန်ရှင်လည်း comment section မှာမေးလို့ရပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်